ဒီနေ့ဆက်လက်တင်ဆက်ပေးခြင်းတဲ့ဆောင်းပါးတစ်ပုဒ်ကတော့ကိုလာဆိုဝေရေးသားတဲ့2023မှာကြီးမားတဲ့အလှည့်ပြောင်းဖြစ်လာမယ်လို့ယာယီတမနာကြီးကပြောဆိုတဲ့ဆောင်းပါးတစ်ပုဒ်ပဲဖြစ်ပါတယ်မြူသားညညူရေးဆူရယာယီတမနာကြီးဒူဝါလက်ရှိလာကသူ့ရဲ့2023ခုနှစ်နှစ်တကူမိန်ကွန်းမှာ2023ဟာစစ်အာဏာရှင်များအားဆန့်ကျင်တွန်းလှန်နေတဲ့တော်လန်ရေးမှာကြီးမားတဲ့အလှည့်ပြောင်းကြီးထွက်ပေါ်လာဖို့ရှိနေတယ်လို့ထည့်သွင်းပြောဆိုသွားခဲ့ပါတယ်။ဆီယနာဒင်းအဖွဲ့ဟာပြည်သူများနဲ့တော်လန်ရေးတပ်ဖွဲ့များအားင်ဆုတ်ယုတ်လာမဲ့အချိန်ကိုစောင့်နေကြပြီးတော့မိမိတို့ဘက်ကဆက်လက်ပြီးတော်လန်ရေးကိုအချိန်မြင့်တင်သွားဖို့လိုအပ်ကြောင်းဆိုပါတယ်။တော်လန်ရေးကြီးအောင်မြင်ဖို့အဓိကတော့ချက်ဟာတော်လန်ကြီးတပ်ဖွဲ့များနဲ့ပြည်သူများစည်းလုံးညီညွတ်မှုရှိနေရေးပင်ဖြစ်တယ်လို့လည်းဆိုပါတယ်။တမန်တော်ကြီးရဲ့ပြောဆိုသွားတဲ့ကဲ့သို့ပင်ကချင်လွတ်မြောက်ရေးအဖွဲ့ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ဗန်လမှမိမိတို့စစ်အာဏာရှင်စနစ်ကိုအမြင့်ပြအောင်တွန်းလှန်သွားမယ်လို့သူ့ရဲ့နှစ်သက်ကူးမိန်ကွန်းမှာကြေပေးသွားခဲ့ပါတယ်။ပြည်သူတရေလုံးနဲ့တိုင်းရင်းသားတော်လန်ကြီးတပ်ဖွဲ့များအားလုံးပြက်ပြက်သားသားခုခံတွန်းလှန်သွားမယ်ဆိုရင်ဘလို့စစ်အာဏာရှင်မှခံနိုင်မှာမဟုတ်ကြဆုံးရမှာသာဖြစ်တယ်လို့ဆိုပါတယ်။မြောက်ပိုင်းညီနောင်များအဖွဲ့ကလည်းမိမိတို့တိုင်းရင်းသားများအားလုံးအိုးအိမ်မဲ့ဖြစ်တာအကြောင်းတရားဖြင့်နေထိုင်နေကြရပြီဖြစ်တဲ့အတွက်တော်လန်ကြီးတပ်ဖွဲ့များနဲ့ပူးပေါင်းပြီးတိုက်ပွဲဝင်သွားမယ်လို့ပူးတွဲကြေညာချက်ထုတ်ပြန်ခဲ့ကြပြန်ပါတယ်။ကရင်မျိုးသားလူမျိုးကြီးတပ်မတော်တပ်မငါးမှအစိုးရဝန်ထမ်းများအားလုံးဖပွန်ခရိုင်တွင်းမှဇန်နဝါရီ10ရက်နောက်ဆုံးထားပြီးထွက်ခွာကြရန်အပိသက်သတိပေးချက်ကိုထုတ်ပြန်လာခဲ့ပါတယ်။ NUG ကာကွယ်ရေးဝန်ကြီးဦးရင်မွန်မှအကြမ်းဖက်စစ်တပ်အားထိုးစစ်ဆင်ရဲမဟာဗျူဟာကိုအသင့်ရေးဆွဲထားပြီးဖြစ်၍မိမိတို့မှတော်လန်ရေးတပ်ဖွဲ့များကိုလက်နက်များတိုးမြှင့်တပ်ဆင်ပေးသွားမယ်လို့သူ့ရဲ့နှစ်သက်ကူမိန်ကွန်းမှပြောဆိုသွားခဲ့ပါတယ်။အခြားထင်ရှားတဲ့ရဲဘက်အဖွဲ့အစည်း22ဖွဲ့မှလည်းစစ်အာဏာရှင်အမြင့်ဖြတ်ရေးနဲ့တော်လန်ရေးအောင်မြင်ရန်ညီညီညွတ်ညွတ်ဖြင့်မနာမနေလက်တွဲဆောင်ရွက်သွားမယ်လို့ဂရုပြုကြေညာချက်များအသီးသီးထုတ်ပြန်ခဲ့ကြပါတယ်။မြန်မာနိုင်ငံဆိုင်ရာအမေရိကန်တမ်မဟောင်းစကော့တ်မာစီယန်နဲ့ ARD တွစ်ဆုံမေးမြန်းချက်များကိုဆက်လက်ကောက်နှုတ်တင်ပြသွားရရင်ဘာမာအက်ဟာကွန်ဂရက်မှမြန်မာပြည်သူများနဲ့ဘိုင်ဒန်ဆိုးရအားသူတို့အနေနဲ့ပို၍ပြက်သားစွာဆောင်ရွက်သွားစီခြင်းကြောင့်အသိပေးလိုက်ခြင်းဖြစ်ပါတယ်။ထို့အတွက်ဘိုင်ဒန်အစိုးရရဲ့လက်ရှိသွားနေတဲ့လုပ်လမ်းကြောင်းဟာပို့ပြီးမြန်ဆန်တုတ်လွက်လာပွဲရှိပါတယ်။ရမွန်ွေထောက်ပံ့သွားဖို့ရှိနေတော်လဲမိ၍မိမြနဲ့မိတို့ခွဲဝေတုံးဆွဲရမည်ဟုတော့အတိအကျဖော်ပြထားခြင်းမရှိပါဘူး။စစ်တပ်နဲ့မပတ်သက်တဲ့ပညာရေးကျန်းမာရေးကဏ္ဍများတေချာပေါက်ပါဝင်မှာဖြစ်ပြီးတော့ NUG နဲ့ EAU များကိုလည်းအထောက်အပံ့များပေးသွားဖို့ရှိနေပါတယ်။သို့တော့အမေရိကန်ရဲ့အထောက်အပံ့ရနေတဲ့မိသည့်အဖွဲ့အစည်းမဆိုမိတို့မိပုံတုံးခဲ့ဒီကိုတော့အတိအကျစရင်ပြန်ပြဖို့လိုနေပါတယ်။တရုတ်ကမြန်မာနဲ့ပတ်သက်ပြီးလက်တွေ့ကျတဲ့မူဝါဒမျိုးကျင့်သုံးနေကြောင်းဆရာနာရှင်များပြုတ်ကျသွားလဲမိတို့များနေမင်မဟုတ်သဖြင့်နောက်တက်လာမဲ့အစိုးရအဖွဲ့နဲ့လည်းယခုလိုပင်လက်တွဲလုပ်သွားမိတာဖြစ်ပါလေ။လက်ရှိဆီယနာသိန်းအဖွဲ့ရရည်ရှိခံမှာမဟုတ်ဆိုဒီကိုတရုတ်တို့ကောင်းစွာသိရှိထားပြီးဖြစ်ကြောင်းတော်လန်ရင်အင်အားစုများကိုနိုင်အောင်ကင်တွယ်နိုင်ခဲ့သည်ဆိုစီဦး၎င်းတို့အပေါ်ယုံကြည်မရှိယွန်းရှာမုန်းတီးနေတဲ့လူလူကြောင့်နိုင်ငံရေးရာမိသွေးများတည်ငြိမ်အောင်အုပ်ချုပ်သွားနိုင်မယ်မဟုတ်ဆိုဒီကိုလည်းတွက်ဆထားပြီးဖြစ်ကြောင်းထို့ကြောင့် NUG နဲ့ EAU များအနေနဲ့တရုတ်တို့နဲ့ဆက်ဆံဖြစ်သည့်အခါတိုင်းမိမိတို့အနေဖြင့်တရုတ်ကိုရန်လိုတဲ့သဘောထားမရှိကြောင်းနားလည်အောင်လုပ်ဖို့လိုအပ်နေပါတယ်။မြမအရေးအားအမေရိကန်ယခုထက်ပိုပြီးထဲထဲဝင်ဝင်ပတ်သက်မယ်ဆိုရင်တရုတ်ဟာ၎င်းတို့အတွက်ပြဿနာအဖြစ်ယူဆကစစ်တပ်အားပို၍ထောက်ခံလာဖို့ရှိလို့အမေရိကန်တရုတ်ပြဿနာကြီးအဖြစ်ကူးပြောင်းသွားမယ်အရေးစိုးရိမ်ပြီးသတိကြီးစွာထားနေပါတယ်။ရုရှားပူတင်ဟာလည်းမြန်မာတရုတ်နဲ့ပတ်သက်ပြီးစိတ်ဝင်တစားမရှိကြောင်းအကျိုးရှိမည်ဆိုကနှောက်ယှက်လို့ရသမျှနှောက်ယှက်နေခြင်းဖြစ်ပါလေမြန်မာနဲ့ပတ်သက်၍လက်နက်များရောင်းနေရသဖြင့်အကျိုးအမြတ်
ရှိနေပါတယ်ဒီထက်ပိုပြီးရေရှည်ဥတီစီမဲ့နတ်ဆိုင်တဲ့တန်ရောစင်မျိုးမရှိအခွင့်ရရရရကြောင်းနေရာတနေရာဖြစ်တာသဘောထားရုရှားမှာလည်းသူတို့ပြဿနာနဲ့သူတို့ဖြစ်နေလို့လက်ရှိရနေတဲ့အခွင့်အရေးထက်ပိုပြီးစိတ်ဝင်စားမှာမဟုတ်ပါဘူးထိုင်းကလည်းအရေးပါဆုံးဖြစ်နေပါတယ်ထိုင်းနေနဲ့လက်ရှိစစ်အာဏာသိမ်းအဖွဲ့ဟာမြန်မာနိုင်ငံရဲ့တည်ငြိမ်ရေးအတွက်ရှစ်ဆက်ကောင်းလောင်လုပ်နိုင်မဲ့သူများမဟုတ်ဆိုသည်ကိုသိထားရပါမယ်လက်ရှိစစ်တပ်နဲ့ဆက်ဆံရေးကမောက်ကမဖြစ်သွားမည်ကိုတော့လူလားမရှိပါဘူး။အမေရိကန်ရရှိကြီးများကလည်းထိုင်းဘက်မှအကူအညီရရန်အမြဲလိုပြောဆိုနေကြောင်းအကူအညီများမြန်မာထံသို့ပိုရောက်လေ၎င်းတို့ဘက်သို့ဒုက္ခသည်များအဖြစ်ဝင်ရောက်လာသူနည်းလာလေပင်ဖြစ်ပါပါ။လက်ရှိအာဏာသိမ်းအဖွဲ့တည်မြဲနေသည်များတိုင်းပြည်အတွက်မျိုးလင့်ချက်မရှိ NUG EAU နဲ့တော်လှန်ရေးအဖွဲ့များပေါ်ဝေဖန်မှုများရှိနေတော်လဲထိုဖွဲ့စည်းများကသာမျှော်လင့်ချက်များနဲ့အစ်စ်အမှန်တိုးတက်မှုများစောင့်ကျင်းပေးနိုင်မှာဖြစ်ပါလေ။ဆရာနာသိန်းဖွဲ့နဲ့၎င်းတို့မှာမိတ်ပြုတ်နေတဲ့အဖွဲ့များလည်းတဖြည်းဖြည်းနဲ့အင်အားချိနဲ့လိုက်လာနေတော့လေ။ဘာတွေဆက်ဖြစ်မိကိုအတိအကျပြောဖို့ခက်နေကြောင်းအဆရှိသဖြင့်ပြောဆိုသွားခဲ့ပါလေ။လောလောဆယ်တွင်တခါကအမဲရောင်မှန်လုံး929ကားကြီးများနဲ့ကောင်းတမောမောလေတကြော့ကြော့နဲ့တော်လာနေကြတဲ့မိသားစုများဟာထိုချိန်က၎င်းတို့တွားရဒေသများမှာကြုံကြိုက်ပါကလုံုံရေးတာဝန်ယူပြီးနေရရှာပြီးသူတို့ဟာခေါင်းမင်မော်မကြည့်ဝတ်နဲ့စစ်ဘူလီအားယခုအခါတန်းစီ၍အလူအယက်ဂါရဝပြုတ်နေကြပြီဖြစ်ပါလေပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်